ကျမတို့က group 1 group 1 ထဲမှာ solution ကျမတို့က ဆီယမ kitty ရယ် ဆီယမ khan ရယ် ကျမ ရယ် ဆိုတော့ 3 ဖြစ်ပါတယ် ဗောနော် ကျမတို့က အရင်ဆုံး ဆွေးနွေး ဖြစ်သွားတာက အဓိကတော့ ဆီယမ kitty ကနေပြီးတော့ ဗောနော် ဒီ two ခု လက်ရှိ ရှိနေတဲ့ ပတ်ဝန်းကျင်မှာ solution ပေါ့ အဓိကကတော့ အောင်မြင်မှု ဆိုတဲ့ အရာကို ကျမကတော့ ရှင်းပြသွားတယ် ဗောနော် အောင်မြင်မှု ဆိုတာက သတ်မှတ်တဲ့ နေရာမှာ ဗောနော် မြန်မာနိုင်ငံ အောင်မြင်မှုနဲ့အဓိကပါအထိပေါ်အောင်မြင်မှုဆိုတာလို့ရှိတယ်ပေါ့နော်အဲနောက်တစ်ခုကကျတော့အောင်မြင်မှုဆိုတဲ့နေရာမှာပေါ့နော်ခုနပြောသူစိတ်ပိုင်းဆိုင်ရာပျော်ရွှင်မှုတွေပေါ့နော်မိသားစုပျော်ရွှင်မှုတွေသူရဲ့life လို့ဆိုတာပေါ့ဟာတစ်ခုလုံးမှာဆိုလို့ရှိရင်ဒီဝင်ငွေနဲ့အလုပ်ကံအပြင်ပေါ့နော်ခုနမိသားစုစိတ်ချမ်းသာမှုလူမှုဆက်ဆံရေးအဆရှိတွေဖြစ်အဲ့ဒါတွေကိုသူရဲ့ဘေးနားမှာရ
လို့ရှိရင်အဲဒီဟိုဆောက်ပါနော်အောင်မြင်မှုဆိုတဲ့အရာနဲ့နောက်တစ်ခုကကြတော့အဲဒီအေးကောင်းခြင်းမကောင်းခြင်းပေါ်မှာဆွေးနွေးသွားတယ်ပေါ့နော်အဲဒါတစ်ခုရှိတယ်နောက်တစ်ခုကတော့ attitude နဲ့ပတ်သက်ပြီးတော့ပြောသွားတယ်ပေါ့နော်ဆိုတော့ဒီဘောကတစ်ခါလေးကြာရင်အောင်မြင်မှုဆိုတဲ့နေရာမှာတော့လစာကောင်းတယ်ဝင်ဝင်ရှိတယ်သို့တော့ attitude ဆောက်လဲသူရဲ့အောင်မြင်မှုကိုအထိကိတ်သွားနိုင်တယ်ဆိုတဲ့အကြောင်းမျိုးပေါ့အဲဒါတွေလည်းဆွေးနွေးသွားပါတယ်အဲနောက်တော့ကျမတို့ရဲ့ဒီအဲလက်ရှိဆွေးနွေးရမယ့်အကြောင်းအရာနဲ့ပတ်သက်ပြီးတော့ပေါ့နော်ဆရာမကတော့ဘာကိုပြောသွားလဲဆိုတော့ကျမတို့ဖွဲ့ကနေပြီးတော့အဲတန်းပညာမှာပေါ့နော်ကျောင်းစာမှာအထူးသဖြင့်လည်းကျောင်းသားတယောက်ကဘဝရဲ့အရေးမှာအောင်မြင်နိုင်တယ်လို့ကျမတို့အဆူစားတော့လက်ခံတယ်ပေါ့နော်အဲ့လိုလက်ခံတယ်လက်ခံတဲ့အကြောင်းရင်းကကျတော့ဆရာမကတော့အထူးပြောတော့တာကလက်ရှိအဲဆရာမပတ်ဝန်းကျင်မှာဆိုလို့ရှိရင်အဲစနစ်တကျတိစောက်တာတဲ့စနစ်ဆိုတာရှိတယ်ပေါ့နော်စစ်တမ်းရှိတယ်အဲ့ဒီစစ်တမ်းကနေပြီးတော့ပဲဒီကျောင်းသားတွေကဘယ်လိုပြောရမလဲအရင်ကြီးကိုကျောင်းစာမထူးထွန်းတာလို့နောက်တစ်ခုကဟိုတုံးစားမရတဲ့အထိအနေကြတဲ့စစ်တမ်းမရှိနေဘူးအကြောင်းမလို့လေအဲသူတို့မှဆိုလို့ရှိရင်အမှုဖို့ဆိုတာလည်းအရင်ကြီးကိုအကျိုးစားရုံးကံဘာဖြစ်ဆိုအားလုံးကအ ਨੇ ဆုံးအခြေခံအဖြစ်တော့ critical thinking နေရှိတယ်နောက်ဘုရားကြတော့ဘုရားအဆရာစစ်တန်ကနေပြောဖတ်မှုပြီးရပေါ့နော်အားကြောင့်တစ်ဖက်ကလည်းသူတို့ဇွနေရမယ်အကြောင်းအရာနဲ့ပတ်သက်ရင်တော့အဲမိဘဆရာအပတ်ဝန်းကျင်ကနေပြီးတော့ system နေနဲ့တိစောက်တာခြင်းအဖြစ်လဲသူတို့ခုနကအကြောင်းစာမှာမထူးပြနေအကြောင်းမှာအောင်မြင်နိုင်ပါတယ်ဆိုတော့အပေါ်ရှိပါတယ်ပေါ့နော်အဲ့ဒီနေရာမှာဆိုလို့ရှိရင်ဆရာမကတော့ပါဘူးဒီလိုပါလဲဆိုလို့ရှိရင်တော့အဓိကကတော့ဆရာမရဲ့ example လေးတစ်ခုပြောသွားတယ်အဲ့ဒါကတော့စကားမပြောတတ်တဲ့ကလေးပေါ့နော်စကားမပြောတတ်တဲ့ကလေးဆိုပြီးတော့ဆရာမပြတ်သွားတယ်ပေါ့အဲ့ဒီကလေးကဆိုလို့ရှိရင်တော့အဓိကကတော့ပေါ့နော်ဒီဆရာမရဲ့ပတ်ဝန်းကျင်မှာဆိုလို့ရှိရင်စနစ်ကြီးတိစောက်တာတော့ကလေးကလာပြီးတော့လာတဲ့အချိန်မှာပဲဆရာမတို့ကအရင်ဆုံးဘာလုပ်လဲဆိုတော့သူတို့တွေကိုအဆော့လုပ်တယ်အဆော့လုပ်ပြီးတော့ဆရာမတို့ကလည်းအဲဒီကလေးနဲ့ပတ်သက်ပြီးတော့ relationship တိစောက်ပဲတိစောက်ပြီးတော့ကလေးကိုလည်းခုနပြောသူသူကျွမ်းကျင်ရအာတာချက်ရှိတဲ့အရာလေးတွေကိုလည်းဆရာမတို့ကအဲဟိုစပေါ့နော်ကြည့်တယ်နောက်တော့သူကိုယ်တိုင်လည်း confidence ရှိအောင်ပေါ့နော်အဓိကသူအားနည်းချက်ကပါလေသူအာတာချက်ကပါဆရာမတို့ကအဲဆက်လုပ်တာဖြစ်လေတွေ့ရှိတယ်ပေါ့ဘာကြောင့်ဒီဟာအားနည်းနေတာလဲပေါ့နော်အဲအဲ့လိုမျိုးလေးဆရာမတို့ကတွေ့ရှိသွားတယ်တွေ့ရှိပြီးတော့ကလေးကိုနားလည်အောင်ကြိုးစားတယ်နားလည်အောင်ကြိုးစားပြီးတော့အဲဆရာမတို့ကနေပြီးတော့ကလေးကိုသူလုံနိုင်တဲ့အရာလုံအဲလုံမဲ့အရာတွေကိုလည်းအဲလုတ်ခွင့်ပေးထားတယ်ပေါ့နော်လုတ်ခွင့်ပေးအောင်ပြုစားပေးတယ်ပေါ့နော်အဲ့လိုလုတ်ချင်ရတဲ့ကလေးကသူလုံနိုင်သွားတဲ့အရာရှိဥမာစကားကိုသူပြောနိုင်သွားတဲ့စကားတစ်လုံးဟောတာတစ်ခုချက်သူပြောသွားတဲ့အချိန်မှာအတိတ်ကတော့ဆရာမတို့ကဘာလုပ်ပေးလဲဆိုတော့အတူအားပေးချင်းရောက်တယ်ပေါ့နော်အဲ့လိုလုတ်ချင်ရတဲ့ကလေးကပို့ပြီးတော့ confidence ရှိသွားတယ်အဲရှိသွားပြီးတဲ့ခါကျတော့သူကနောက်ပိုင်းအဲကလေးအဲ့လိုဖြစ်တဲ့အကြောင်းရင်းလည်းဆရာမဘယ်လိုပြောလဲဆိုတော့ဆရာမတွေကအများကြီးညှိနှိုင်းညွှန်နေတယ်ပြလို့ရှိရင်လိုအပ်တာရှိခဲ့လို့ရှိရင်လည်းဘယ်လိုမျိုးပဲဟာတွေကိုတော့လိုအပ်တယ်ဆိုတော့တင်ပြတောင်းဆိုတာတွေလုပ်ကြတယ်ပေါ့နော်။နောက်ကဆရာတွေကလည်း role model အနေနဲ့နေကြတယ်ပေါ့။ဥပမာဆိုလို့ရှိရင်အဲဆလိတ်တောက်တဲ့ဆရာဆိုလို့ရှိရင်လည်းဒီကလေးနာပတ်ဝန်းကျင်မှာအနက်အပြော့အမြင်အပြော့ဘယ်လိုတခုမှဒီဆလိတ်တောက်တဲ့အရာကိုလက်လံမတိမရှိအောင်လာရခက်ကလေးတွေနဲ့ဝေးဝေးမှာပေါ့နော်။သွားပြီးတော့အဲတောက်တောက်တဲ့အနက်အဖြစ်တဲ့ကလေးတွေများရှိအောင်စရုပ်ပဲ။အကုန်လုံးကိုသူကအဲ့လုတ်ပြီးတော့မှသာလေသူဒီစာသင်ခန်းသူတို့ကအဲ့ပုံဝင်ကလေးတွေရဲ့ပုံဝင်ကြီးလာတယ်ပေါ့နော်သူတို့ရဲ့ဘောကအဲ role model အနေနဲ့လည်းနေကြတယ်ပေါ့နော်အဲ့လိုမျိုးလည်းပြောတယ်စနစ်ကလည်းတိစောက်ထားတယ်တက်ဆမ်မလေးကလည်း role model အနေနဲ့နေကြတယ်ပေါ့နော်အဲ့ဒီအဲ့ဒီခါတွေကလည်းကလေးတွေရဲ့ခုနပြောသလိုပေါ့ဘဝမှာအရေးပါအောင်မြင်မှုအတွက်ဆိုတော့မြေတော်မြောက်ပေးတဲ့အစိတ်ပိုင်းတစ်ခုတည်းမှာပါဝင်ပါတယ်ပေါ့နော်နောက်တစ်ခုကတော့အဲ့ဒီကလေးခုနဟိုတက်ဆမ်မ exam direct ကလေးဆိုလို့ရှိရင်လည်းသူ့ကိုပေါ့နော်ဆမ်မကအဲ့လိုလုတ်ပြီးလဲဆိုလို့ရှိရင်သူလှုပ်ဆောင်နေတဲ့ပြုတ်မှုနေတဲ့အရာတွေဥမာသွားတိုက်တာမျက်နှာပြတာအဆရှိတည်ပြအဲ့ဒါတွေကိုသူလုံနေတယ်ဆိုသူရဲ့လှုပ်ဆောင်မှုတွေကိုဟောသူရဲ့စကလုံးအဖြစ်ပေါ့နော်စကားအဖြစ်ပေါ်ပြနိုင်အောင်ဆရာမတို့ကလေ့ကျင့်တင်ကြားပေးတယ်ပေါ့နော်ဆိုတဲ့ဘုံကတစ်ခုချင်းစီပေါ့ဥမာသွားတိုက်တဲ့
ဲစသဖြင့်ဖြစ်ပေါ့နော်ဒါဟိုမအိတ်ခင်မှာလောက်ဆောင်မဲ့ຢာတွေဖြစ်တယ်ရှင်းလက်ရှင်းပြတယ်သူကိုယ်တိုင်ကလည်းသူလုံနေတဲ့အရာကိုသူကိုယ်တိုင်ပြန်ပြီးတော့မလုပ်နေပါလဲဆိုတဲ့ဟာကိုဆရာဆရာမတွေတခြားပြပွင့်ဝင်ကြံလူတွေကိုဖော်ပြနိုင်ပြီးတော့သူကိုယ်တိုင်အဲစူးစမ်းအထောက်နိုင်အောင်ကျွန်တော်တို့ကလုပ်ဆောင်ပေးတယ်ပေါ့နော်အဲ့လိုမျိုးကျွန်တော်တို့လုပ်ဆောင်လိုက်ခဲ့တယ်အဲ့ဒီဟာကိုလည်းကျွန်တော်တို့ကအရှေ့ပေးတယ်ပေါ့နော်အဲ့ဒါကိုကြည့်ချင်အဖြစ်ကျွန်တော်တို့ကတော့ဆရာမတို့ကဗာပြောလဲဆိုတော့အဲကျောင်းဆောင်မှာကျူးကျူဘဝမှာရေးပါနိုင်တယ်ဆိုတာခုနကလေးဘဝတွေကနေပြသက်ပြီးတော့မိဘဆရာပတ်ဝန်းကျင်ကနေပြီးတော့အစနစ်ကိုတိစောက်ထားခြင်းအဖြစ်ပြီးလို့ရှိရင်ခုနပြောတာအဲ့ဒီမှာပါဝင်တဲ့အချက်လက်တွေအကုန်လုံးဒီစီကိုလုပ်ဆောင်ခြင်းအဖြစ်တော့ဘဝမှာအောင်မြင်နိုင်တယ်လို့ကျွန်တော်တို့ဖွင့်ကဆွေးနွေးထားတာဖြစ်ပါတယ်ဟုတ်ကဲ့ပါအဲကျွန်တော်တို့ဒီကျွန်တော်တင်ပြသွားတဲ့ပုံမှာတော့လိုအပ်တာတွေရှိလို့ရှိရင်လည်းဆရာမနှစ်ယောက်ကပြန်ပြီးတော့ဖြည့်ဆက်ပေးနိုင်ပါတော့ကျေးဇူးပါအဲ့ငါလည်းဖြည့်ပြောင်းမယ်နော်ရမှာမသိဟုတ်လားဟုတ်ကဲ့ပြောပါဟုတ်ကဲ့ဟုတ်ကဲ့ဆရာဟိုဆက်ပါတခြားဟာတော့မဟုတ်ပါဘူးဟိုဆက်ပေါ့အဲဗမာပြည်လိုနေရာမျိုးမှာပေါ့နော်ကျမတို့တွေလည်းလက်တွေ့ရှိရဥပမာကလေးတွေကကလေးတွေကဟိုကောင်းရတဲ့ဆရာတွေမတွေ့ခဲ့ဘူးတိုးတော်လည်းပဲ90ဆယ်တန်းလောက်ရောက်တဲ့အချိန်မှာဆရာကောင်းနဲ့တွေ့ပြီးတော့အဲကလေးရ attitude တွေဟိုစာစူးစမ်းမှုတွေညံရည်တွေအကုန်လုံးတိုးတက်ပြီးအောင်မြင်သွားတာမျိုးတွေကိုကျမတို့ခဏခဏတွေ့ပူကြပါတယ်ဒါကြောင့်မလို့ကျွန်တော်ပြောရဲဒီတိုင်းပြည်ရဲ့ system ကြီးကကောင်းလို့ကျမအခုကြောင်းနေရနေရရစစ်တမ်းကောင်းလို့မဟုတ်ပါဘူးဗမာပြည်ရဲ့ system မှာလဲဆေးဟာခေါင်းနဲ့တစ်ချက်တွေ့ခလေးတရားက9တန်း6တန်းမှာတွေ့လဲအဲ့ဒီ9တန်း6တန်းကစပြီးတော့ပြောင်းလဲသွားနိုင်ပါတယ်ကိုထက်10တန်းမှာတွေ့လဲကိုထက်10တန်းစပြီးပြောင်းလဲသွားနိုင်ပါဘာလို့ဆိုကျမဆိုလို့ရှိရင်ကျမရဲ့ကိုတန်းတော့ကဆရာတွေဆရာမတွေကိုတန်းနဲ့ဆယ်တန်းနှစ်နှစ်မှာတင်ခဲ့တဲ့ဆရာဆရာမတွေကြောင့်အဲဆရာဆရာမဖြစ်ချင်တဲ့စိတ်အရင်ဖြစ်ခဲ့ပေါ့နော်ဒါကြောင့်မလို့ဒီဆရာတွေကနေပြသွားတဲ့ role model တွေကတော့အများကြီးပဲအဲ့ဒီဟာတွေအကုန်လုံးကိုကျမတို့ဆရာတယောက်နဲ့ဟာ၃ယောက်လောက်ကနေတွေ့ခဲ့ရင်လည်းပြောင်းလဲသွားတာဆိုတော့ဆရာတယောက်ထဲကလည်း system မရှိလေဆရာတယောက်နှစ်ယောက်ဟာကျောင်းသားတယောက်ကိုအာယုံဆိုင်ဖို့ချိန်ပေးနိုင်မှုတွေရှိလာရင်အောင်မြင်နိုင်ပါတယ်လို့အဲ့ဒါတော့ကျမအမြင်ပါဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ကျေးဇူးတင်ပါတယ်နော်ဟိုဟို marketing ကိုဟိုနောက်ဆူလောက်ပြောပါဦးနောက်တစ်ခွေနောက်တစ်ဖွဲ့ကနှစ်ယောက်ထင်းတယ်လို့နော်ကိုသူရင်တို့ဖွင့်လာဆရာဇော်လင်းထင်ပြောမှာကိုသူရင်တော့မတွေ့ရောဟုတ်နောက်တစ်ဖွဲ့ဟုတ်ဆရာဇော်လင်းထင်ဆရာသူရင်ဆရာရဲလင်းတော့ဆရာရဲလင်းကရောနဲ့မ join ဖြစ်တော့ကျွန်တော်ရဆရာ room 3အောင်မလို့စောင့်လာဟုတ်ကဲ့ကြားတယ်ပြောပါဟုတ်ကဲ့ဟုတ်ဟုတ်ကျွန်တော်ကဆရာကြီးပြောတဲ့ဟာလေးပါလေကလေးကြီးကျောင်းဆောင်မှာညံ့နေနေပေါ့လေတို့ဘာမှအောင်မြင်နိုင်လားကျွန်တော်ကဒါပြောတာအောင်မြင်နိုင်တာပဲဆရာကြီးအောင်မြင်နိုင်တယ်လို့လည်းကျွန်တော်လည်းဆရာကိုသူတွေနဲ့ဆွေးနွေးတယ်ဟောဆရာကြီးအဓိကဘာလေးပြောလဲဆိုအောင်မြင်နိုင်ဖို့တော့မိဘဆရာပတ်ဝန်းကျင်မိဘဆရာပတ်ဝန်းကျင်ကဘယ်လိုလဲဟုတ်ကဲ့တို့ဒါထောက်ပံ့ပေးကြမလဲဆိုတော့ကျွန်တော်ဘယ်တော့မိဘတွေကနေစာပြီးနည်းနည်းလေးပြောပါမယ်ဆရာကိုယ်တိုင်နဲ့ရွှေရည်လာမိဘတွေအနေနဲ့ကိုယ်ကလေးကကျောင်းစာတွေပါဒီမှာညံ့ပြီစာညံ့ပြီဆိုလို့ရှိရင်မိဘတွေကျောင်းပြင်အိမ်မှာပါကလေးကိုထပ်ပြီးတော့ပြုစုပြောင်းပြီးကိုလုံမယ်လို့ထင်ပါတယ်ခင်ဗျာဥပမာအဖြစ်ကျွန်တော်တို့အိမ်မှာမိဘကနေပြီးတော့တက်နိုင်နေရှင်ပေါ့လေစာတင်ပေးတာတော့တော့သူဝါသနာပါတဲ့အလုပ်လေးတွေကိုအားပေးပြီးတာတော့အဲ့လိုလေးကျွန်တော်လုပ်ပေးတယ်တဲ့ဘာကြောင့်လဲဆိုတော့အိမ်မှာကျတော့တီးသန့်ဖြစ်တဲ့အတွက်ကြောင့်เนาะကျောင်းမှာကျတော့အများနဲ့ဆိုတော့လေဥပမာကျွန်တော်တို့ကဟိုအဲ့လူတိုင်းတည်ပြီးသားပါပဲခင်ဗျာဥပမာ Edison ဆိုလို့ရှိရင်သူ့မိရတာဒီကအိမ်မှာပြုစုပြထားတာမိဘခန်းကလည်းတော်ကြီးကြီးမားတယ်ဟုတ်ပြီအဲ့တော့ဆက်ကျွန်တော်ဒုတိယပိုင်းရတာပါလို့ဆရာတွေပေါ့ဆရာတွေကပထမဆုံးဟိုဟိုကျောင်းသားတွေစာသင်တဲ့ခါမှာတော့သူတို့အနေနဲ့ accept လုပ်ရမှာကလေးတွေဉာဏ်မျိုးစုံရှိတယ်ဆိုတော့ကျွန်တော်တို့ဆရာတွေအနေနဲ့ဒါလက်ကိုလက်ခံတာပါခင်ဗျာအဲ့တော့ကျောင်းသားတွေကိုဟိုမှာဟလာအဲသူတို့ဉာဏ်လေးနဲ့ live group ခွဲပြီးတော့သင်ပေးတဲ့ပုံစံမျိုးတွေလုပ်အောင်လေတဲ့တဲ့မှာခုနကတော်တော်ညံ့တဲ့ကလေးတွေကိုခွဲထုတ်ပေးပြီးတော့ဒီသက်လေးတွေတင်ပေးတာနောက်တစ်ခါသူတို့အားတန်တဲ့အလုပ်တွေပါဆိုချောင်းဆက်မှာတော်တော်ညံ့နေပြီဆိုချောင်းလုံငယ်ဒီနောက်တစ်ခါအားကစားတွေပါဆိုအားမျိုးလေးတွေကိုအားပေးပြီးတော့ဆရာကြီးကတော့ဒါဟိုစတော်တဲ့ကလေးတွေကိုဒီလိုနေရာလေးတွေမှာသူတို့ကပြုစုပြုထောင်ပေးတင်တယ်အားပေးတင်တယ်
ဲ့ဒါအဓိကရေးကြီးတဲ့ချက်ကလေးရပါတယ်ဆိုတို့တွေကဟိုစားမရဘူးညနေအသုံးပြစားတယ်မနစ်ကိုပဲနဲ့အဲ့လိုနှိပ်ကုတ်တဲ့စားအားပေးတဲ့စကားမျိုးလေးပို့ပြီးတော့မြန်မြန်ဆက်ဆက်လေးပြောတင်တယ်လို့ထင်ပါတယ်နောက်တော့အသက်ရွယ်လိုက်ပြီးတော့လည်းညံ့ရင်ဆိုတော့လည်းဒါအပြောင်းလဲရလေရှိနိုင်တာရှိနိုင်ပါတယ်ခင်ဗျာနောက်တော့ဇာတိရကျတော့ဟိုပို့ပြီးတော့မိဘတွေပို့ချစ်ချစ်ပေးမယ်သိခဲ့မယ်ဆိုရင်ဒါဇာတိတို့ခုနပြောတတ်တဲ့ creative တို့နောက်ဒါ break အပိုင်းတွေပေါ့နောက် adaptation တို့ပေါ့အဲ့လိုမျိုးလေးတွေဒီကလေးတွေကိုအဲပတ်ဝန်းကျင်နဲ့လိုင်လုံးကြီးတွေဖြစ်အောင်လို့ society တို့ပတ်ဝန်းကျင်နဲ့အဆင်ပြေအောင်နေတတ်အောင်လို့ဆိုတော့ဟာလေးတွေကိုဒီဉာဏ်ရည်အားနည်းတဲ့စာမတော်တဲ့ကလေးတွေကိုဒီအပိုင်းတွေကိုလည်းပို့ပြီးတော့ဒါပြောပြီးဆိုပြီးလမ်းညွှန်ပေးတင်တယ်ပါခင်ဗျာအဲ့တော့ဆရာဝရင်ကတော့ဆရာသူရင်ကတော့ဗာလေးပြောလဲဆိုတော့ extraordinary ပေါ့သူက extraordinary ဆိုတာသာမတက်ပို့ပြီးလို့လောက်အောင်ပေါ့ဉာဏ်ကောင်းတဲ့ကလေးက35မိနစ်လောက်လုပ်ရတယ်ဆိုရင်ဟာလာညံမကောင်းတဲ့ခရီးက9ဝက်လုံးမတလိုင်လုံးပဲစသဖြင့်ဒါတော့ဒီလိုလောက်ရမယ်ဆိုရင်ဟာမျိုးကိုဆရာလေးနဲ့ဒါတပည့်တွေဟိုညံအားနေတဲ့ခရီးစမလို့တဲ့ခရီးတွေပို့ပြီးတော့တောင်းစာနဲ့ပတ်သက်ပြီးတော့ရုပ်ပေးရမယ်ပြောပြီးစုပြီးရမယ်ပေါ့လေအဲပတ်ဝန်းကျင်ကတော့ရှိကျွန်တော်ထင်တယ်ပတ်ဝန်းကျင်ကတော့ဟိုကျွန်တော်တို့ကကိုယ်မွေးဖွားရပတ်ဝန်းကျင်ဆိုပတ်ဝန်းကျင်ကတော့အရင်ရွေးချယ်ဖို့တိတ်မလွယ်ဘူးလို့ထင်ပါတယ်ခင်ဗျာပတ်ဝန်းကျင်ကဒီလူတယောက်အောင်မြင်အောင်ပေါ့အဲ့တော့ပတ်ဝန်းကျင်ကိုဒီငယ်ရွယ်တဲ့ကလေးတွေမှာဆိုရင်ကျွန်တော်တို့ကပါလဲဆိုမိဘနဲ့ဆရာပဲသူတို့တဲ့ပတ်ဝန်းကျင်ကောင်းဖျားဖန်တီးပေးမယ်။ကောင်းတဲ့ပတ်ဝန်းကျင်ကိုသွားလာကောင်းတဲ့တငယ်ချင်းမိတ်ဆွေပေါင်းတဲ့တွေ့မိအောင်ဥမာကျွန်တော်ပုံချောင်းသွားခေါ်ရတာတွေပါလို့စသဖြင့်ပေါ့ပတ်ဝန်းကျင်ကောင်းနေမိဘတွေဆရာတွေကပဲပို့ပြီးတော့ဖန်တီးပေးတဲ့လေလို့ဟိုထင်မြင်ယူဆပါခင်ဗျာ။အဲ့တော့ဒီလိုမျိုးတာဟာလားအားနေတဲ့ဟိုစာညံ့တဲ့ကလေးပေါ့လေအဲ့လိုကလေးတွေကိုကျွန်တော်တို့မိဘဆရာအားနေပြီးတော့ဥစားပြီးတော့ခုနလည်းပတ်ဝန်းကျင်ကောင်းနေရတဲ့တစ်ဆင့်ဖန်တီးပေးမယ်ဆိုဒီလေးကဘွားမှာပို့ပြီးတော့အောင်မြင်နိုင်ပါလေလို့ဟုတ်ရှင်ပါဆိုရဲအကြောင်းလေးပြောတယ်ဒီလိုချက်ပါတယ်ဟုတ်ကဲ့ကျေးဇူးပါနော်ကဲနောက် group တစ်ခုပြောအောင်နောက်ဆုံး group ပေါ့ဘယ်သူဟိုကိုအကာစရုပ်လားဟုတ်ပါတော့ဆရာမညတိကဆရာမညစုလိုင်းဆရာမျိုးမြတ်ကော်ပိုရိတ်ဆရာအကာစောကျမလို့ပါဦးကျမရေးချင်းမြောင်းပါဦးကျမခင်ဗျာ။အခုဒီပေါ့နော်ဆရာရဲ့မိကွန်းရာအကြောင်းစာမှာမတော်ပေမဲ့ကလေးတွေကဘွားမှာအောင်မြင်နိုင်သလားဆိုတဲ့ဥစ္စာပေါ့နော်။အဲ့ဒီဥစ္စာကိုပေါ့နော်ငါရဲ့အမြင်နဲ့ပြောမယ်ဆိုရင်တော့ဘွားမှာအောင်မြင်တယ်ဆိုတဲ့ဥစ္စာပြောကြတယ်နော်ပေါ့နော်ဘဝမှာအောင်မြင်တယ်ဆိုတာဘာနဲ့တိုင်းတာဒီအကုန်လုံးကတဲလန့်နေရှိတယ်တဲလန့်နေဆိုတာဥပမာမျက်ဘူပေါ့နော်ဟိုစောအနာမကြကလေးလေးတယောက်တောင်မှသူ့ကိုပြိုးထောင်နိုင်တယ်ဆိုရင်အဲထူးချွန်တဲ့သူလေးဖြစ်တယ်အဲအဲ့လိုမျိုးပေါ့နော်သူ့ကိုဟိုမျိုးလုံးလုံးများနောက်တစ်ခုကကြတော့ဂီတမှာထူးချွန်တဲ့သူလေးတဲလန့်ပေါ့စိတ်အားထက်သန်မှု passion အဲ့ဒါကြီးဘယ်မှာအားသန်တာလဲဒါတွေကိုကြတော့ဘယ်လိုမျိုးမှဟိုဟိုပေါ့ကောင်းမွန်တဲ့ပတ်ဝန်းကျင်တခုပေါ့နော်ကောင်းမွန်တဲ့ပတ်ဝန်းကျင်ဆိုဘယ်လိုလဲဆိုကလေးဟိုဂယူးဆိုင်တဲ့သူဒီကလေးကဘာမှအာတန်တာလဲဆိုတာမိပါလေးဆရာပြောဒါတွေကတော့ဖန်နီးယူရမှာပဲအာဟိုဘယ်လိုလဲဆိုတော့လေဟိုကလေးတိုင်းမှာတော့သူ့တဲလန်နဲ့ဖြီးမယ်ဒါចောင်းစာတခုတည်းကိုဟိုအာယုံမဆိုင်နိုင်ဘူးဆိုရင်သူ့မှာဘာចောင်းချက်တွေရှိမယ်သူ့ရဲ့ intelligence ကဘယ်ကိုသွားနေရလဲပေါ့နော်အာဟိုအများကြီးရှိရလေ talent ဆိုတဲ့အပိုင်းမှာအများကြီးရှိရထူးထွန်းတဲ့သူအများကြီးရှိရចောင်းစာတခုတည်းเจ้าสาตะคู่เด้เนี่ยทุจုံပြီးတော့မှလူဟိုပေါ့เนาะသမို့อ่ะအခုอ่ะဟိုလူလောကလူပတ်ဝင်ကျင်มาဆိုရင်ဒီဆမ်းမို့ဘဝတက္ကသိုလ်လည်းပြောကြတယ်လေတချို့อ่ะဟိုအဲ့လိုမျိုးပေါ့เนาะပေါင်းင်းဆက်ဆက်ရေးတွေမှာကောင်းတယ်အပေါင်းင်းနေ network တွေကောင်းတယ်အဲလူမှုဆက်ဆက်ရေးပေါ့เนาะလိုက်ရောညီချင်းညီတယ် niche တွေ one နေဖြီးတယ်ပေါ့เนาะအဲ့လိုမျိုးသူတွေကကြတော့သူကเจ้ามาเจ้าตื่นเลยสู้เจ้าสาตื่นเลยสู้ไอ้ဥစ္စာอะไรปฐมรีภายสวัสดิ์ฐานะแลอย่างตื่นน่ะนอกพี่ตะไม้เจ้านี่ตื่นเลยสู้ในตบเตียอ่ะแหละด่าชี้ก็ยินน้องอ่ะไม่ผิดโหอม้าดิบายชี้เลยสู้ตื่นงั้นสาอยู่นะเสียดิอ่ะแหละนีลั้นนี่นี่ပြောมั้ยกะเลดิโอใส่ဝင်ซาบ่เนาะเมียนมาสารู้ผ่ารู้สู้ยินเลยโกเยโกနိုင်ငံโกหลูမျိုးကိုယ့်ရဲ့ဓလိထုံးတဲ့စင်လာတွေကိုချစ်မြတ်နိုးလာကလေးတွေရဲ့ရှင်နေကိုကြိုးထောင်ပေးနိုင်မယ်ဆရာသမားတွေနဲ့တွေ့ခဲ့မယ်နောက်ပြီးတော့ communication point တွေကိုကြောင်းမယ် communication point တွေဆိုရင်လည်းဘာသာစကားတွေများဟိုအများကြီးဟိုပေါ့နော်နှံ့ဆန့်အောင်ဟိုဒီကတော့တင်ဟိုတင်ခိုင်တဲ့ကလေးကိုဆွဲဆောင်နိုင်မယ်ဆွမ်းမိုးနိုင်မယ် influence ချနိုင်မယ်ဆရာသမားကောင်းတွေရှိခဲ့မယ်ဆိုရင်
ီကလေးရဲ့စိတ်တွေမျိုးစိတ်တွေကောင်းမှုနဲ့မျိုးစိတ်တွေစိုက်ကြိုးပေးခဲ့မယ်ဆိုရင်ဒီကလေးကကိုကျင့်တရားကောင်းမယ်ဒီကလေးကလူဘဝကိုလူပေါင်းလူလောကကိုအကျိုးပြုတဲ့သူတွေဖြစ်အောင်မျိုးစိတ်တွေစိုက်ပေးခဲ့မယ်ဆိုရင်ចောင်းတင်ခန်းစာကိုဆုံးခန်းတိုင်အောင်ဒီဖြစ်စေမဆုံးခန်းဆုံးခန်းတိုင်မတော်သည်ဖြစ်စေသူတို့ရဲ့ရင်ထဲမှာရှိတဲ့လူပေါင်းလူလောကကိုအကျိုးပြုပေးမယ်မျိုးစိတ်တွေကပေါက်ဖွားခဲ့မယ်ဆိုရင်ဒါကအောင်မြင်မှာပဲဘလို့ဘာဖြစ်လို့လဲဆိုတော့ communication တွေကောင်းမယ်အောင်မြင်ဆက်ဆံရေးတွေကောင်းမယ်ဒါရောညီတွေရှိမယ်နောက်ပြီးတော့တို့ရဲ့ရှင်နဲ့မှာကာရဝတရားတွေရှိမယ်ကျေစုတည်တတ်မှုတွေရှိမယ်အဲ့လိုမျိုးတွေနဲ့ဒါဆိုရင်ဒီလူတယောက်ကနန်းလွဲကိုမရောက်နိုင်ဘူးဘလောက်ပဲလွှမ်းမိုးမှုတွေရှိမယ်ဘလောက်ပဲအာဟုပေါ့နော်မကောင်းတာတွေတွေ့ခဲ့ခဲ့တို့ရဲ့ပညာဉာဏ်စဉ်ဉာဏ်လေးတွေတို့ရဲ့ကိုယ်ရေးသုံးသက်ချက်လေးဟိုပေါ့နော်ဟိုဒီလိုမျိုးစိမကောင်းတဲ့မျိုးစိလေးစိုက်ပြီးနိုင်ခဲ့မယ်ဆိုရင် तू ကအောင်မြင်မယ်အဲတချို့တွေကိုပြောမယ်ဆိုရင်အခု Facebook မှာရှင်မကပါအဲ့လိုမျိုးပေါ့နော်အခု Facebook က Zuckerberg တို့ပါလို့ဆိုရင်လည်း तू ကကြောင်းတဝက်တပြည့်နဲ့ကြောင်းပြောင်းတက်ခဲ့တာမဟုတ်ဘူးအခုဆို तू ကကြီးကြီးတဲ့မိနစ်ပိုင်းမှာချမ်းသာနေတဲ့အပိုင်းလေးဆိုရင်ဒါသူတို့ရဲ့ဟိုကလေးတွေရဲ့ fan စင်ပေါ့ဘယ်ဟာကိုဟိုဘယ်ဟာမှာအားဆိုင်ဘယ်ဟာမှာတော်နေလဲဆိုတဲ့ဥစားလေးအခုဟိုတမို့အခုမီးတွေဘာတွေရလဲဆိုသူတို့ရဲ့အားဆိုင်မှုကြောင့်အခုနောက်လူတွေအကျိုးခံစားရတယ်လူလောကကိုအကျိုးပြုမဲ့အလူလောကရဲ့ဘောနော်လူလောကကိုအကျိုးပြုမဲ့သူတွေကိုမွေးထုတ်ပေးနိုင်ခဲ့မယ်ဆိုရင်ဒါဟာကောင်းခြင်းပဲဒါအเจ้าစာနဲ့လည်းမဆိုင်ဘူးအဲသူလည်းလူဘဝကိုကောင်းကျိုးဖြစ်တဲ့သူတွေများလာမယ်ဆိုရင်ဒါသူကလမ်းကြောင်းကအောင်မြင်သွားမှာပဲလေအဲ့လိုတော့ကြီးစားတယ်ဆရာအဲပေါ့နော်ဟိုရှိတယ်တချို့တွေကကျောင်းမှာညံ့နေဆိုပြီးမဲ့သူကညံ့နေပေမဲ့အာကစားမှာတော်တဲ့သူဘောလုံးမှာတော်တဲ့သူတွေနောက်ပြီးတော့ဟိုတိုက်ကဝူတို့ပါလို့ဆိုလဲဒါတို့တာတို့အာကစားမှာထူးချွန်တော့လဲတို့အောင်မြင်သွားတာပဲလေအဲ့လိုမျိုးရှိတယ်ဒါတော့ကဲကလေးကဘယ်မှာအာတန်နေရလဲဘယ်ဟာကိုစိတ်ဝင်စားနေရလဲဒါတွေကိုမိဘဆရာသမားပတ်ဝန်းကျင်ဒါတွေအကုန်လုံးကနားလဲပြီးတော့ဖြည့်ဆွမ်းဟိုပေါ့နော်တင်းနေဟောကလေးကဟိုစာပေဂီတမောင်ပါတနာပါအတချို့ဂီတမဂီတကိုအရန်တော်တယ်တချို့ဆိုစမ်းနေရတွေပါလေစင်မော်တော်တက်ပြီးတော့အဲ့လိုမျိုးလောက်တာရှိရဒါအရန်တော်တယ်ပြီသူ့ talent ကိုသူကဟိုလိုက်နောက်ကနေပြီးတော့ဖြည့်ပေးနိုင်တယ်ပေါ့နော်ဖြည့်ပေးနိုင်တယ်သူဆိုတော့သူကပို့ပြီးတော့ကောင်းတယ်ဒါပေမဲ့ဟိုဆရာဆောဆောရှေ့ဆရာတွေလည်းပြောသလိုပတ်ဝန်းကျင်တူခုဆိုတာတော့ဟိုရွေးချယ်ဖို့ဆိုတော့ကန်တရားပေါ့ကန်တရားဆိုမဲ့ဘာမှအခြေခံလဲဆိုတော့မူလာတယ်အလေတဲ့အထက်တန်းဒီဆရာအခြေခံကျောင်းနေရတော့အရင်အရေးကြီးရဲ့အခြေခံကျောင်းနေမှာမျိုးစေ့စိုက်ပြီးခဲ့တာကလေးတွေရဲ့ရှင်ထဲမှာစာပေကိုချစ်မြတ်လို့တဲ့မျိုးစေ့လေးတွေဝင်သွားတယ်ဆိုအဲ့ကလေးကစာပေချစ်မြတ်လို့ရမှာပဲနောက်ပြီးတော့ကလေးတွေရဲ့ရှင်ထဲမှာဒါကိုကျမ်းမာအောင်နေရမယ်ကိုလည်းလှုပ်ရှားအားကစားနေတယ်ဒါဘဝကိုလိုက်ရောညီတွေဖြစ်အောင်နေပေးရမယ်ဆိုတဲ့အသည့်လေးရှိခဲ့တယ်သူတို့ဘဝရဲ့တခြားလုံးတောက်လျှောက်ကကောင်းသွားမှာပဲအဲ့အဲ့လိုမျိုးပေါ့နော်ဒါကျွန်တော်ရဲ့အမြင်ပေါ့နော်ဟုတ်ကလေးကအမြင်လေးပါဟုတ်အဲ့အမြင်သားတယ်ဆိုတာလည်းအဲ့လိုမျိုးပေါ့နော်ဟိုသူရဲ့အပေါင်းအသင်းတွေဆက်ဆံရေးတွေဟို community ဒုတိယဘလို့လဲဆိုတော့များသောအားဖြင့်အောင်မြင်တဲ့သူတွေကိုကြီးလိုက်ရဲ့လူတွေကဟိုဘလို့လဲဟိုလို့ပြောမလဲလေးစားကြတယ်အားကြကြတယ်သူတို့ကနောက်မှများသောအားဖြင့်အပြစ်ပြောစရာ black point တွေပါတိတ်မရှိတဲ့သူတွေလည်းပို့ပြီးလေးစားကြတယ်အဲ့လိုမျိုးတွေပေါ့နော်ဒါငယ်ငယ်လေးရဲ့ပြည့်စုံပြောထောင်သွားမယ်အဲဆိုရင်တော့သူတို့ talent လေးတွေကလည်းထက်မြက်မယ်ဆိုရင်တော့ဒါအများကြီးပဲအောင်မြင်မယ်လို့ပြောဟိုပေါ့နော်တမီးတော့ဟိုဟာပေါ့ရှင်းစားတယ်သူတို့ရဲ့အဓိကဟိုတက်လက်အရန်ကောင်းတယ်ဆိုရင်နောက်တရဟိုဘယ်လိုလဲကြော့ကြောက်အောင်မှာပေါ့နော်အဲ့လိုမျိုးအဲ့ခါကျရင်လေဒါအောင်မြင်အချိန်နဲ့အမျှသူတို့ကအောင်မြင်မှုတွေဖြစ်လာမယ်ပေါ့အဓိကတော့အဓိကတော့ဒီလိုမျိုးပေါ့ကောင်းမွန်တဲ့မျိုးကောင်းမွန်တဲ့မျိုးစိတ်လေးတွေကိုရှင်ထဲမှာစိုက်ပြီးချက်ဖို့လိုတယ်လို့ထင်တယ်ဆရာဒါဆိုတော့ကျောင်းကိုပြီးတည်ဖြစ်စေမပြီးတည်ဖြစ်စေဒါကြတော့ तू ကဒီလောကကိုအကျိုးပြုနေမယ်အဲ तू ဘယ်လောက်အကျိုးပြုနိုင်လဲအကျိုးပြုနိုင်တဲ့လောက် तू ကအောင်မြင်မှာပဲအဲ့လိုရှင်းလာပဲဆရာမားတော့လည်းမားတော့သူလည်းစိုက်ကိုစမ်းနေလားတော့မသိဘူးဆရာတို့လည်းဖြစ်ချင်ပြပါโอเคဆက်ပြပါโอเคပါဤစုတင်ပါတယ်เนาะအခုအားလုံးပြည့်စုံပါเนาะအုပ်စုသုံးခုစလုံးပြောသွားတော့เนาะအခုနဟိုနောက်ဆုံးမပြတည်ရတော့ group ကပြောလို့ပေါ့เนาะဟိုပြည့်စုပြောထောင်ရတယ်ဆိုတော့အဲ့ဒီစကလုံးတဘောကြာကျွန်တော်ဘာဆိုဆရာဆိုအပြည့်စုံပြိုးထောင်ရတော့เนาะမိဘဆရာပတ်ဝန်းကျင်ကဘာလို့ပေးနိုင်လဲဆိုစာတင်တာတခုတည်းတည်းမဟုတ်ဘောเนาะကျွန်တော်ခါခါပြောတယ်စိတ်ကိုတင်တာဆိုပြည့်စုံပြိုးထောင်ရကျွန်တော်ဟိုခုနနောက်တစ်ခါ group 1နဲ့ဟိုမတ်ကီတီတို့ group နဲ့သွားဆက်ဆက်တာလဲဆရာဆိုအရေးကြီးတယ်ဘောเนาะဘွားမှာအဲ့တော့ဟိုကျွန်တော်ခါခါညွှန်တယ်ကျွန်တော်မြန်မာစာ3ယောက်နဲ့တင်ခဲ့ရတယ်ဘောเนาะဆဲအဲ့တော့ tuition ဆရာတွေဒီနာမည်အရင်ပြတဲ့အချိန်ဘောလားလူရအတပြားဆရာလို့ခေါ်တာပေါ့နော်အဲ့ဒီချင်းအတိုင်းမဲ့ကျွန်တော်ဆရာကောင်းနေနဲ့တွေ့ခဲ့ရတယ်နော်။ဒါလို့ဆိုတော့မြန်မာစာသင်တယ်ဆိုရင်ဆရာကြီးဂုံလူဦးသိန်းနိုင်ဂရိလည်းအသက်ချင်းသင်ရှားရှိသေးတယ်။နောက်တစ်ခါဆရာငိမ့်မင်းဟုတ်လား
သူကလည်းဆရာမြန်မာစာပုံမျိုးအောင်ဆိုပြီးတင်တယ်။နောက်တစ်ခါကျတော့ကျွန်တော်ဘယ်သူလဲဆိုဒါရိုက်တာကြည်ပြူရှင်ရဲ့ပေဦးတင်ဝင်းရှင်သူကလည်းမြန်မာစာတင်တယ်။၃ယောက်နဲ့ပေါ့နော်။ကျွန်တော်မြန်မာစာသင်ရတဲ့အခါအဲဒီဆရာဦးမျိုးအောင်ကတည့်ရကြတော့ဗာပြောလဲဆိုတော့သူအားတဲ့မန္တလေးနဲ့ရန်ကုန်တို့ကကူးပြီးတင်တယ်ယထာနဲ့ပေါ့နော်။အဲ့လိုယထာစီးဖို့မန္တလေးကိုသွားဖို့စောင့်နေတော့မှာပူတာမှာသူ့ဆရာကြီးဦးလရွှေဆိုတော့မြန်မာစာပေါမောက်ခမန္တလေးတက်ကူကမြန်မာစာပေါမောက်ခနဲ့သူတွေ့တယ်။တွေ့ရတဲ့အခါကျသူ့အမေမင်းဘာလုပ်နေလဲ။ကျွန်တော်စာတင်နေရဲ့ဆရာ။အဲ့သူကဆရာကြီးကမေးတယ်မင်းစာတင်နေရဲ့ဆိုဆရာပဲကွာ။ဆရာဆိုရင်မင်းကျောင်းသားတွေကိုဆုံးမလာလို့နေတယ်နော်။အဲ့တော့သူချစ်ဆရာဆိုအဲ့လိုလာဘူးလေ။ကျွန်တော်မဆုံးမဘူး။အဲ့တော့ဆရာကြီးကပြောဆရာဆိုရင်ဆောင်းဆုံးမှာကွာလေကျောင်းသားအဲ့ဒီဟာလေးတခုလေးရတယ်အဲ့တော့အသက်ရွယ်လိုက်လို့တခုပေါင်းပြောရတယ်အဆုံးမတင်တဲ့ဆုံးမစကားဆိုလည်းပြောစရာရှိရပြောရတယ်ပေါ့နော်ဆရာပြုစုပို့ထောင်ခြင်းနဲ့မှာအဲ့ဒါလည်းအရေးကြီးတယ်ခါကြီးကသူတို့ပြောလိုက်မှကိုကပတိပြစ်သွားပြီးတော့မှတ်မိသွားပြီးအဲ့ဒီခုကလက်နဲ့ပြစ်သွားပြီးတော့ဒိုင်းနာကျင်သုံးဟာမျိုးလည်းရှိတယ်နော်အဲ့ဒါကြောင့်မလို့ဟိုပြုစုပို့ထောင်ပေးရဆိုတဲ့နေရာမှာအဲ့ဒါကိုကျွန်တော်တို့ကလီထားဖို့လို့နောက်တစ်ခါဟို group 2อ่ะပေါ့เนาะဆီယာဇော်လင်းတင်တို့ဟို group ကပြောလို့ဒါအိမ်မှာမိပါလဲပြုစုပို့ထောင်ပေးရဲဆိုတော့ကျွန်တော်ပြောတဲ့ Ericsson အကြောင်းပြောတဲ့ခါမှာ developmental theory စီမှာပြောတဲ့ခါမှာเนาะကလေးတယောက်ကိုပြုစုပို့ထောင်ရတဲ့မွေးရဲဆိုတော့ပိုးမွေးတယ်လို့ပဲဆိုတော့เนาะအဲ့ဒီဟာကဟိုစကားအဖြစ်ပြောတာမဟုတ်တကယ်ဟိုသူတို့စီမှာပိုးမွေးတယ်လို့မွေးရပေါ့เนาะကျွန်တော်ဆီကလည်းအနေလိုက်နာဖို့လိုတယ်ပေါ့เนาะကျွန်တော်နာမည်မေ့သွားလို့အဲ့ဒီ London ကသူရှင်မင်းသမီးတယောက်သူ့နာမည်မေ့တော့လားသူကဟိုသူ့သားသမီးတွေဟိုအိမ်မှာကတ်တုန်းကားတိုင်းကြည့်ခွင့်မပေးဘူးလေနော်ကျွန်တော်တို့ဆီကကတ်တုန်းကားဆိုကလေးဆိုကြည့်ကြည့်ကြည့်လို့ပြောတာဟာလားကတ်တုန်းကားဆိုကြည့်ခွင့်ပေးကတ်တုန်းကားဘာအစိတ်တောက်မှမပါဘူးလို့ဆိုကတ်တုန်းကားကြည့်ခွင့်ပေးဒါပေမဲ့ဒီသူရှင်မင်းသမီးကသူ့သားသမီးတွေကတ်တုန်းကားတိုင်းကြည့်ခွင့်မပေးဘူးဘလူဟာမျိုးလဲဆိုရင်အဲ့ဒီမှာနှစ်ခုပါတယ် Cinderella နဲ့ Snow White ပေါ့နော်ဒါ What Disney လို့ပေါ့နော်ဟာလားတကယ် entertainment သမီးကြီးရိုက်ထားတဲ့ဒီကုမ္ပဏီကဟာလို့ဟာမျိုးတော့သူကပေးမကြည့်ရဘူးပေးမကြည့်ဘူးပေါ့နော်သူ့ကလေးတွေဘာလို့လဲဆိုတော့အဲ့ဒီကားနှစ်ကားမှာပေါ့နော်သူများကိုအားကိုးရတယ်ညိုက်ပါတယ်သူများကိုအားကိုးမှာဘွာ change ပြောရမယ်ဘာလို့အဲ့ဒီ message ကိုသူသားသမီးရပါအောင်ဆိုသူရတော့ဘွာမှာသူများတစ်ယောက်လုံးအားကိုးနေပါသူလို့အဲ့ဒီလိုဖြစ်နေတာကပေးမကြည့်တခြားကားတွေရှိတယ်အဲ့ဒီကားကအဲ့တခုလည်းပါအဲ့ဒီလောက်ဒီပေါ့နော် sensitive ဖြစ်တယ်ပြုစုပြုတော်တယ်ပေါ့နော်သူတို့ကအဲ့ဒီ guna ဟိုကနေပတ်သက်ပြီးတော့ပြောတာပေါ့နော်နောက်တစ်ခါဘွာပေါ့နော်ဆရာတယောက်နဲ့ကအရေးကြီးတယ်ဆိုတော့ကျွန်တော်တို့ဘွားမှာလည်းအဲ့လိုဆရာတယောက်နဲ့တွေ့ရလို့ရှိရင်အဲ့ဒီဟာတဘွားလုံးကြံခဲ့တာပေါ့နော်ကျွန်တော်ဆိုဟိုငယ်လေးကကျူရှင်ဆရာကြီးပိုင်းနဲ့ပေါင်းတယ်ပေါင်းတဲ့ခါကျတော့အဲ့ဒီဟိုအဲ့ဒီကျူရှင်ဆရာတယောက်ဆိုကျွန်တော်ဟိုတခိုင်းတယ်တော့သူ assignment တွေပဲဆိုကျွန်တော်လက်ရေးပဲရေးခိုင်းတယ်ငယ်လေးကရေးရတဲ့ခါကျတော့အဲ့ဒီမှာဖျောင်းဆက်ကူပေါ်မှာရေးရတဲ့ခါကျတော့ဆရာကလည်းဈေးကြီးတယ်နော်ဈေးကြီးရင်မကျွန်တော်လက်ရေးပဲလေစရေးကစားဆိုတိတ်လဲမလှဘူးအမားတွေပဲရှိဒါပေမဲ့ तू ကတခါမှကျွန်တော်အဖြစ်မပြောမညူစုအနောက်တကဘာတခုသူ့ကိုကောင်းဆိုတခါလေးကျွန်တော်ရေးလိုက်တာဟို line တွေဘာတွေမညီဘူးစလုံးလေးတွေဘာတွေလည်းတိတ်မလှအောင်ဒါပေမဲ့ तू ကအဲ့ဒါတွေကို gas နာတွေဘာတွေနဲ့လှည့်ပြီးចောင်းသားတွေဝေပေးလွတ်မပစ်လိုက်ဘူးပေါ့နော်အဲ့ဒါဟိုတုံးလုံးမရအောင်ဆိုလွတ်မပစ်ဘူးအဲ့ဒီခါကျတော့အခုတက်ကြီးမှပြင်စားကားကြီးရဲ့ခါကျတော့ तू နဲ့လှုပ်တာကျွန်တော်ဘာရဆို confidence ကြရတယ် तू ကတခွန်းကတင်တာမပါအောင်တော့ तू လှုပ်တော့တော့ကျွန်တော် reflect ပြန်လှုပ်ကြည့်ရလားကျွန်တော်မားတယ်လည်းမပြောဘူးမကောင်းလည်းမပြောကျွန်တော်လှုပ်ပေးသမျှကသူကသုံးတယ်အသုံးတဲ့ခါတဖြည်းနဲ့ကျွန်တော်ယုံကြည်မှုရလာအသက်ကြီးလို့လှုပ်တဲ့ခါကျတော့လေကိုကိုယ်တိုင်သူများကိုအဲ့လိုသဘောထားရတာပေါ့နော်မားတော်လေးပဲတခါရက်အသုံးပေးသုံးမဲ့ရှိပြောနော်အဲ့တော့သူက confidence ပဲအသူလုပ်ခဲ့တဲ့ခါကျွန်တော်ကမှသဘောပေါက်စရာဆိုတော့နော်သူကတော့အမင်းမားတယ်မကောင်းလို့ငါကတည်းကလိုက်သူများအားလိုက်ဆိုကျွန်တော်အချိန်မှာ confidence ကြာပြောဟာကိုဒီငယ်တဲ့အချိန်မှာပေါ့နော်ငါလှုပ်တာအဆင်မပြေပါလားဆိုရဲစိတ်ကလေးပါလာနိုင်တယ်ပေါ့နော်အဲ့ဒါကဟိုဆရာနဲ့ပတ်သက်တဲ့ role model ပေါ့နော်နောက်တစ်ခါဟိုပဝင်းကျင်ဆိုတာအရေးကြီး self fulfilling prophecy ဆိုတာရှိရယ် psychology မှာပေါ့နော်ဒါဘုန်းကြီးတစ်ပါးပေါ်တဲ့ agenda ဆိုဘုန်းကြီးပါပေါ်တဲ့အားလေးတစ်ခုပေါ့ self fulfilling prophecy ဆိုတာလူတွေအားတဲ့ဟိုသူကိုယ့်ရဲ့ expectation ပေါ့နော်ကိုထင်မြင်တဲ့အတိုင်းပြုမှုကြတယ်ဆိုတာ तू က research တစ်ခုလုပ်တယ်ကလေးတွေကိုပေါ့နော်အကန့်အကန့်ခွဲတယ်ဟိုတနေ့ကA gan B gan ပြောလို့ပေါ့လား A gan ကကလေးနဲ့ B gan ကကလေးပေါ့ A gan ဆိုတာရန်တော်ရဲ B gan ဆိုတာညံ့တယ်ပေါ့နော်အဲအကန်းတကန်းရှိရဲ့အကြောင်းပါပေါ့နော် A gan ကတော်ရဲကလေးကြီးထားတယ် B gan ကညံ့တဲ့ကလေးကြီးထားတဲ့ခံပါတယ် तू ကဟိုအခန်းနံပါတ်ကိုပြောင်းပြီးတက်လိုက်တာပေါ့နော်အခန်းနံပါတ်ပြောင်းပြီးတက်ရဲဆိုတာ B gan ကို A လို့တက်လိုက်တယ် A gan ကို B လို့တက်လိုက်တယ်နော်အဲ့ဒီအခါမှာတဲ့မဖြစ်လာလဲဆိုတော့ပေါ့နော်ဟိုတင်းတဲ့ဆရာတွေကလည်း
ဟို비간ကလေးရအမြဲညံ့နေလို့ခံစားထားရတော့ဘူးခက်ညံ့ညံ့ပဲတင်တယ်အေကန်းကိုရောက်တော့ကလေးကြော်လဲအေကန်းကအမြဲတော်ရလို့သူတို့ကတိရကြော်စူးစားပြီးတင်တယ်အကောင်းစားရအညွန့်ဘူးတွေတင်တယ်ပေါ့နော်နောက်တစ်ခါမိဘကလည်းဟာမင်းတို့비간ရောက်တော့မစူးစားလို့ညံ့လို့ပေါ့ဆိုပြီးတော့ပြစ်တင်တယ်ချိန်ပေါင်းတယ်နောက်တစ်ခါမိုးဘိုးလျှော့တာကစားတိန်လျှော့တာလုပ်တယ်ပေါ့နော်အဲ့လိုလုံရင်းလုံရင်းနဲ့ဆံမွေးတစ်ခုစစ်တဲ့ခါတဲ့မမဲပြောင်းထားတဲ့အေကန်းကမရောက်နေတဲ့ vegan ကလေးတွေကပိုတော်လာပြီးအမှတ်တွေကောင်းပြီးတော့တကယ်တကယ်အေရပြီးတော့ vegan ရောက်နေတဲ့ကလေးတွေပုံညံ့သွားတယ်။ဒါပေါ့ဆိုပတ်ဝန်းကျင်ရိုက်ခတ်မှုပေါ့နော်။ရောက်လို့ကျွန်တော်တို့ပတ်ဝန်းကျင်လည်းအရေးကြီးတယ်လို့ပြောတာဟုတ်လား။ပတ်ဝန်းကျင်လည်းအရေးကြီးဆိုတာလူတွေကကိုထင်းတဲ့အတိုင်းဖြစ်လာတယ်။သူက vegan ဆိုညံ့တယ်လို့လူတွေကတော့ပြောတာ။ဒီပါတော့တော့ vegan ဆိုတော့နေနေစစတယ်။ဟာကိုကြီးရုပ်သိမ်းတယ်။ဟာကိုပြစ်တင်တာလေ။သူကလည်းကျေမောတာဖြစ်လာကြတာကလေးတွေရဲ့စိတ်ထဲမှာအဲ့ဒီစိတ်ကလွားပြီးတော့ကလေးတွေကသူတို့ကစီဂျင်းတဲ့အတိုင်းပြုတ်မှုကြတယ်ပေါ့နော်ညံ့နေလို့ထင်တဲ့အတိုင်းသူတို့ကညံ့သွားကြတယ်ဒါမှမဟုတ်ပတ်ဝန်းကျင်ကလည်းအရေးကြီးတယ်အဲ့ဒါတော့ psychology မှာတော့ self fulfilling prophecy လို့ခေါ်တယ်ပေါ့နော်ဒါလုပ်ငန်းခွင်ထဲမှာလည်းအဲ့ဒီအတိုင်းပဲ supervisor တယောက် manager တယောက်ကကိုယ်ဝန်ထမ်းတယောက်ကိုဟလာမတော်ဘူးညံ့တယ်မကောင်းလို့ထင်အဲ့ဒီအတိုင်းသူကသွားဆက်ဆံမိတယ်အဲ့ဒီသွားဆက်ဆံမျိုးရှိရင်ဆက်ဆံခံတဲ့လူရဲ့ behavior ကလည်းအဲ့ဒီအတိုင်းပဲပြောင်းလဲသွားတယ်ပေါ့နော်ဒါ CR ပြီးပါရင်လည်းတတိထားစီရပါတော့အဲ့တော့ဒါရီကကျွန်တော် intelligence ကိုသွားပြီးတော့အများကြီးထိခိုက်စီရယ်ပြီးပါစီရပေါဝင်ကျင်ပေါ့နောက်တစ်ခုကကျွန်တော် story လေးတစ်ခုပြောချင်တယ်ဟလာကဘာပြီးကတခုတက်ရှိတင်ရှားရှိနေလူတယောက်အကြောင်းပေါ့နော်ကဲစုတာဆိုတာကြားဘူးလားကဲစုတာမကြားဘူးပါဦးဆရာကြားဘူးနော်အဲ့တော့အဲ့ဒါကို Google မှာကြည့်လိုက်နော်ကဲစုတာဆိုဘာပြီးကစာရေးစီရစာရေးစီရဆိုတော့သူကမမလိုရေးတာမဟုတ်ဘူးเนาะ English လိုရေးပြီး America မှာသူ့စာအုပ်ကိုပုံနှိပ်ထုတ်ရတာ The film ဆိုရဲစာ FILM film ဆိုရဲစာပေါ့เนาะကဲစုတာအဲ့ဒီစာ America မှာစာအုပ်တိုက်ကသူ့စာကိုဟိုရိုက်နှိပ်ပြီးတော့စာမူကပေးတယ်ဟာသူ့ဟို English လိုရေးတဲ့စာအုပ်ကိုထုတ်ဝေတာပေါ့เนาะအဲ့ဒီစာရေးစီရကသုံးနံမဲចောင်းတက်ဘူးရမာမှာအောင်လန်းเนาะဂျီလက်ဒီသားအောင်လန်းမှာသူသည်သုံးနံမဲចောင်းတက်ဘူးရသူ့အဖေရလက်သမားစီရအဲ့တော့ तू ကဘာလဲဆိုတော့အင်္ဂလိပ်စာကိုယူမှုဖြစ်တာဟိုတနေ့ဆရာမတယောက်ပြောလို့ passion ပေါ့အင်္ဂလိပ်စာကိုယူမှုဖြစ်တာတဲ့ဘလောက်ထိယူမှုဖြစ်လဲဆိုရင်လမ်းပေါ်မှာကြနေရဲ့စာရွက်တော်ကောက်ပြီးတော့ဖတ်တယ်ပေါ့နော်လမ်းသွားရင်းနဲ့တွေ့လို့ရှိရင်အဲ့လိုလုံရင်းလုံနေ तू အင်္ဂလိပ်စာကိုလေ့လာတယ်ဟိုပင်မန်းကျန်းတဲ့လက်သမားလေးလှုပ်ရတယ်တနေ့စာတနေ့စာကိုရှားတယ်မိဘလည်းချမ်းသာအဲ့ဒီကြားထဲမှာ तू ကလေ့လာလေ့လာလေ့လာအင်္ဂလိပ်စာကိုယူမှုလေ့လာတော့ဆိုတော့ तू အင်္ဂလိပ်လိုမထူတယ်ကြီးတယ်ကြီးတဲ့ဟာ American ကအလားစာအုပ်တွေလိုက်လို့ပို့လိုက်တာပါအဲဒီစာအုပ်တွေကသဘောကျပြီးတော့ညီမစာရေးဆရာတွေအင်္ဂလိပ်လိုရေးတဲ့ပုဒ်တွေကိုပုံနှိပ်ထုတ်ဝင် Google မှာကြည့်လိုက်လို့ရှိရင်တွေ့လိမ့်မယ်ကဲစုတာ the film ဆိုရဲစာနော်အဲတချို့ဆိုဟောင်းနှမ်းမှာတော့အခုအမိုင်းမှာတော့ဝယ်လို့ရတယ်လို့ပြောတယ်နော်အမောင်ငွေနဲ့ဝယ်1000ဝယ်လားမသိပေးရသူစာအဲ့တော့အဲ့လိုမျိုးကြတော့ကျွန်တော်ဘယ်လိုများသုံးသပ်ကြပါဝန်းကျင်လည်းမကောင်းမိဘလည်းမပြောထောင်ဘူးpassion မို့ဆရာသူရဲ့ passion ဟာသူကဒီ you mumu လောက်တာပေါ့နော်ခုနကျွန်တော်ပြောလို့လမ်းမမှာကြာနေအင်္ဂလိပ်စာတွေတာရတွေ့နေတော့သူကကောက်ပြီးဖတ်တယ်ပေါ့အင်္ဂလိပ်စာကိုယူတွတ်တာဒါပဲသူစိုက်မမှတ်လို့အဲ့တော့အချိန်တန်တဲ့အခါမှာသူဖြစ်ချင်တာအောင်ဖြစ်တယ်ပေါ့နော်ရောက်မလို့ကျွန်တော်တို့ကဒါတွေကိုခုနပြောတဲ့အခါမှာလာကျွန်တော်အစားတွေပြောကြလို့ဆရာရဲ့ဆရာကြီးရဲ့ပြောခဲ့တယ်ဒါဗီဇလားပတ်ဝန်းကျင်လားပြောတဲ့အခါမှာကုလတိဒါညှင့်ကုန်နေရတော့မယ်ရှိသေးတယ်ပေါ့နော်အဲ့တော့ဟိုခုနအာခဏခဏပြောလို့လားငကိုရှိမှငကိုင်းထွက်တယ်ဆိုတော့ငကိုင်းငကိုရှိမှလည်းဟလားငကိုင်းဆိုရယ်မိဘစီကပတ်ဝန်းကျင်ကသူ့ကိုပြုစုပို့ထောင်ပေးလို့ရမယ်အဲ့ဒီလူမှလည်းငကိုအခန့်လေးရှိဖို့လိုတယ်ဒါပေမဲ့ဟိုခုနဟိုမက်ကီဒီကိုပြောလို့ဘောလားဘသူ့မှာပြစ်မထားတဲ့เนาะ system ရှိတဲ့နိုင်ငံမှာဆိုတော့အဲ့ဒီလူတွေကပို့ပြီးတော့ဒါတက်တက်တာတာနဲ့ကြီးထွားခွင့်ရတယ်ဗောနော်ကြီးပြင်းခွင့်ရတယ်ကျွန်တော်စီမှာတော့အဲ့လိုမဟုတ်ပဲညံ့တဲ့ကလေးဆိုပြစ်ထားလိုက်ရင်တော့အဲ့ဒီကလေးကပိုဆိုးသွားနိုင်တယ်ကိုနိုင်ငံနေကြတော့ကိုကသူကဘာကောင်းလဲပိုပြီးကောင်းတဲ့ system တွေရှိတယ်ဘယ်သူမှပြစ်ထားလို့မရဘူးဘာဖြစ်လို့ဖြစ်နေလဲဆို observation အမြင်နဲ့လုပ်တယ်ပေါ့နော်အဲ့လိုလုပ်တဲ့အခါမှာဒီကလေးကဘာဖြစ်နေဒီကလေးကိုဟာအလုံးတန်းတူကြီးများဖြစ်ဖို့အတွက်ဘယ်လိုလုပ်ပေးရမလဲဆိုတာအမြင်နဲ့စဉ်းစားရတယ်ဒါသူရဲ့ perfection ပဲနော် CR ရဲ့အလုပ်ကဒီလုပ်လို့ကိုတိုင်းပြည်ရဲ့အလုပ်ကဒီ system တွေရှိဖို့အဲ့ဒီကြားထဲမှာရောက်လာတဲ့ကလေးတွေကတော့ဒါကံကောင်းတာပေါ့လေအဲ့ဒါကျွန်တော်တို့အမြင်နဲ့ဆုတောင်းတယ်နောက်တည်လို့ရှိရင်နောက်ဘွားကြရင် Scandinavian country တခုဝင်ပြစ်ပြအဲ့ဒါဘောလို့ဆိုပြီးတော့တိုင်းပါတော့အိုက်စ်လန်ဒိုဖင်လန်ဒိုပေါ့နော်အဲ့
်ရှိတယ်လူလိုနေရတယ်ပေါ့နော်အဲ့တော့အဲ့ဒီခါဗီယိုကဆိုတော့ system တွေအမြဲကောင်းနေတဲ့ကြောင့်တို့ဘာလို့မှနောက်ကျမကြံရဘူးဆိုတော့မူဝါဒရှိတယ်နော်အဲ့ဒီကကြောင့်အားလုံးကိုတို့ကတွဲပြီးခေါ်သွားတဲ့စနစ်တွေနေပေါ့နော်ငွေဖွာပြုစုပြောင်းကြတဲ့ဒေသမှာရောက်လို့ရှိရင်တော့ကိုယ်ကအများကြီးကောင်းတာပေါ့နော်အဲ့လိုမဟုတ်ဘူးဆိုတော့ကိုယ်အများကြီးရုန်းကန်ကိုယ်မှာငโกရှိရင်တော့မှအများကြီးရုန်းကန်အဲ့တော့အဲ့ဒီမှာမိဘဆီကပတ်ဝန်းကျင်ပံ့ပိုးကူညီနေတော့အဲ့ဒီကလေးကငโกကလည်းရှိရဆိုတော့အထွတ်တိတ်ရောက်သွားပေါ့နော်အာခုနမကီတီလိုပြောတဲ့ကကျွန်တော်နောက်တော့ဥပဒေသားတင်လို့ပေါ့နော်အာတို့လည်းတို့ background တွေကဟိုကျွန်တော်စိတ်ဝင်စားတယ်ဟိုမာပြီးရဲ့ထူးချွန်သွားတဲ့လူဆိုတို့ background တွေလိုက်ဖတ်လို့ရှိရင်သူ့ရဲ့အဖေကလည်းတခင်ဝတ်တင်တာနော်အဲ့ဒါသူတို့မှလည်း background ကောင်းတယ်နော် background ကဘာပြောရှိတယ်နော်မိဘကနိုင်ငံရေးရောဟာဟိုဘယ်လိုခေါ်လဲ intellectual ဖြစ်တယ်ပေါ့နော်ဟိုဟောဘာခေါ်လဲဉာဏ်ရည်တာတဲ့အဲမှာပါတယ်ပေါ့နော်အဲ့ဒီခါကျတော့ဟိုဆရာကိုရိုင်းကလည်းဒါဉာဏ်ရည်ငကိုလည်းရှိတယ်အဲ့ဒီအပောင်ဝင်းကျင်တယ်ပေါ့နော်ဟိုအပြင်ရောက်တဲ့ကနာစာတွေပေါ်မှာအလုပ်သွားလို့အောင်မြင်သွားတယ်မမမီအောင်လို့ပေါ့ဆိုလေကျွန်တော်နားထောင်ကြည့်ရသူ interview ပေါ့နာစာမှာသူက team leader နော်အင်္ဂါဂျူကိုသွားမယ်မတ်ကိုသွားမယ်ဟယ်လီကော်ပတာကိုသူကပြည်ထွင်းတဲ့တည်းမှာသူက team leader နော်မြန်မာအမျိုးသမီးအသက်လဲသိပ်မကြီးသေးလူလက်ပိုင်းပဲရှိသေးဒါပေမဲ့အဲ့ဒီလိုဟာမျိုးပေါ့ကျွန်တော်တော့အရန်သဘောကျ Gypsy Modern ဆိုတဲ့ချင်းပေါ့နော် Gypsy Modern ဆိုတာအရင်တော့ play white တန်းနိုင်ဆိုရယ်နောက်တော့ဇော်ဝင်းထွတ်ပြောင်းပြီးဆိုရယ်ပေါ့နော်ဆရာ women ထွေးရေးတွေဟာဟလာအဲ့တော့ဘာပဲရှိရှိလူတယောက်ကနေရာခွင့်ရေးပဲပေးလိုက်စမ်းပါနော်နေရာခွင့်ရေးပဲပေးလိုက်စမ်းပါအဲ့ဒီတကူတော့ကျွန်တော်မှတ်တာကိုကပြင်ဆင်ထားဖို့လိုတယ်ကိုလူတွေကိုပြင်ဆင်ပေးထားဖို့လိုတယ်အဲ့ကောင်ကနေရာခွင့်ရတဲ့ကောင်ကသူကရှေ့ကိုရောက်သွားတာเนาะအဲ့ဒီဟာအလူလူတွေရောက်တဲ့လူတွေရှိလို့ဖန်တီးယူရတဲ့ပတ်ဝန်းကျင်တွေဟာအနေထားကြီးလည်းရှိရပေါ့เนาะဘာပဲပြောကျွန်တော်တို့ကဆရာလုပ်တယ်ဆိုရင်တော့ခုနဟိုကို့ဖောင် observation အမြဲတမ်းလုပ်နေဖို့လိုဆရာက role model ဆိုတော့ကျွန်တော်ဘန်ကောက်ကကြောင်းတစ်ကြောင်းဆရာတွေရဲ့စီကံကိုเนาะဟိုဖတ်ဖူးတယ်အဲ့ဒီမှာ website မှာတက်လာဖတ်ဖူးတယ်ဆရာကမိဘတိုက်မထားတဲ့အိမ်ကြီးနဲ့ကြောင်းလာလို့မရစီအစီကံကြံပေါ့နော်အဲ့ဒီဝက်ကမြို့တိုက်တာပဲအင်းကြီးခောက်ရိုးကျိုးနေရတော့ပေါ့နော်နောက်တစ်ခါပါဆိုရှူဖနက်တွေဘက်မှာဖုံမတင်ရအောင်ညစ်ပတ်မနေရအောင်အဲ့ဒီဖနက်နဲ့ညစ်ပတ်နေကြောင်းလာလို့မရဒါရိုးမိုးတယ်ကလေးတွေကို तू က train လုပ်တဲ့ခါမှာ तू ကိုယ်တိုင်ကအဲ့လိုဖြစ်မှာကလေးတွေကသူ့လိုလဲလုပ်ကြအောင် eminent strict ဖြစ်တယ်သူတို့ကြည့်အောင်နော်တင်းသေးလေးနေနော်ကျွန်တော်စီကကြည့်ဘာဖြစ်ပြီလဲတာနော်ဒါပေမဲ့သူစီက eminent ကြီးတာဟုတ်တယ်ဘယ်စားဒီတက်ဒီဘယ်လိုဆိုလဲဆိုစတိမတော်ဆိုရင်ဆက်လိုက်တော့ဆိုတော့ဒီစားလိုက်တော့ခရီးရတော့ copy လုပ်မယ်သူစိတ်ပိုင်းဆိုင်စိတ်ပညာရရောသူတွေတနာတွေရရောကိုရှေ့မှာရှိတဲ့လေးစားလောက်တဲ့လူလေးစားရမဲ့လူရဲ့ behavior copy ကူးကြအဲ့ဒါကိုတို့ကအရင်သတိထားအဲ့တော့ကျွန်တော်အသင်ပြောခဲ့တဲ့ဟာ theory တွေဘာတွေအားလုံးတို့ကတကယ် apply လုပ်တာနော် apply လုပ်ပြီးတော့တို့နိုင်ငံအတွက်ကိုအကျိုးပြုရဲ့ဟာဖြစ်အောင်လူတွေဖြစ်အောင်တို့ကပြန်ပြီးတော့အသုံးချရတာเนาะအဲ့ဒါတွေကိုကျွန်တော်တို့ကအခုပြန်ပြီးတော့မျှဝေပြောနေတာပေါ့เนาะအဲ့ဒီခါကျတော့ဒါမျိုးတွေကိုတကယ်နဲ့လက်တွေ့ကျင့်သုံးနိုင်ပြီးလုပ်နိုင်လို့ရှိရင်တော့ဒါအကောင်းဆုံးပေါ့တူးချင်းစီလည်းကောင်းတယ်ကို့အတွက်လည်းကောင်းတယ်ကို့ကြောင်းကို့တိုင်းပြည်အတွက်လည်းကောင်းတာပေါ့เนาะဒါတွေကတော့ရောက်လို့ကျွန်တော်တို့ကဒါတွေကိုတမင်လို့သက်ပြောချင်လို့ဟိုဒါစူးစမ်းကြိုးပမ်းအားထုတ်ခဲ့ရတာပေါ့เนาะလာတက်တဲ့တို့လည်းကျေးဇူးတင်တယ်ကျွန်တော်တို့ကဒါကိုဓာတ်ထောင်ပေးရတော့ပေါ့เนาะတရုတ်နှစ်ယောက်ဆယ်ယောက်ကနေပြီးတော့အများကြီးပြန်ပွားပြီးတိသွားလို့ရှိရင်ဒါအားလုံးအတွက်အကျိုးရှိတာပေါ့နော်ဒီမှာကျောင်းလုံးနေရလူကြီးကျောင်းဆရာကြီးဆရာမကြီးပါလာရတာဒါတွေကဟိုဆယ်ယောက်ကနေကျောင်းသားဆယ်ယောက်အယောက်နဲ့ဆယ်အယောက်နှစ်ယောက်ပေါ့နော်တပီလုံးကိုရောက်သွားနိုင်လေပူကောင်းလေပေါ့အားလုံးအကျိုးရှိရပေါ့နော်အဲ့တော့ယေရှုအများကြီးတင်ပါတယ်အခုလာတက်တဲ့ကြောင်ပေါ့နော်အဲ့တော့ဟိုဗာမြန်မေးကျင်သေးတယ်ဆွေးနွေးကျင်တာရှိသေးလားသူတွေပြောစရာရယ်ဗာမြန်ရှိတယ်ဆရာမာဒီ intelligent မှာလေးဆရာတခုခုအဲ့အခုဆိုဆရာကျွန်တော်အကြမ်းမြင့်ဟိုခွဲရတာဆရာဟို၈ခုလောက်ရှိရပေါ့နော်ဆရာအဲ့ထက်ကအာဆရာဟိုဟိုစောစောပြောတင်းယူဆိုတာဒီတီချီမှာဆိုတော့ကျွန်တော်တို့ဒါဟောပေါ့ဆရာဟိုဒီ background ဒီ mass ပေါ့နော် mass နဲ့ဒီဘက်ကကျွန်တော်တို့ဒီဟိုဟာပေါ့ဒီဘယ်လိုပြောရမလဲအာဒီ walk smack မှာနှစ်ခုတိုင်တော့ဒီ landing မှာပိုကောင်းတယ်လို့ပြောကြရတယ်ပေါ့နော်အဲ့တော့ဒီဒီမြန်မာပြည်ဆိုင်ဒီ multi intelligence ကဆရာမှာတခုတည်းမှာ expert ဖြစ်တာဟိုတရားအဲ့လိုမျိုးတခုခုမှာပဲ expert ဖြစ်နေပြီးတော့ဂျန်တဲ့ဟာတွေအားလုံးမှာ expert မဖြစ်တာမျိုးဖြစ်နိုင်တာဆရာမှာ၈ခုမှာတခုပဲ expert ဖြစ်တယ်ဂျန်တဲ့ဟာတွေကလုံးဝကိုဟိုမှာမဖြစ်ဘူးဆိုတာမျိုးရှိနိုင်လားပေါ့နော်ဆရာဟောရှိတော့ရှိနိုင်တာပေါ့ကျွန်တော်အခုတော့ပြောမိုက်တိုင်ဆန်လို့ပါလေနော် body smart ဖြစ်တယ်သူကဟိုလက်ဝဲထိုးတယ်လက်ဝဲနဲ့လေဟိုဂျိုစီးဝါဖြစ်တယ်ပေါ့နော်ဒါပေမဲ့ तू ကဘာလဲဆိုတော့
အဲ့ဒီဟိုပြဿနာခဏခဏများတယ်အမင်းကလေးတွေကို black guy လောက်တာတော့ရန်ခဏခဏဖြစ်တာပေါ့နော်ကျန်တဲ့အိမ်မှာ smart ဖြစ်တာလည်းဖြစ်နိုင်ဖြစ်နိုင်အဲ့ဒီမှာအဲ့ဒီစာဟုတ်ပေါ့လား frame of mind ဆိုတာတီအိုကြီးပေါ့နော်သူ့စာအထူးကြီးပဲနော်ဒါ multiple intelligence ပတ်သက်တဲ့စာအကျွန်တော်စာသင်မယ်ဆိုတော့one doing a bgc ya jak ko copy kui po bi lai da di ma law win so ke ta tai law cha ma mo le so a bra le di lo chi a de ma ni ya a lo ma di de phit nai da no a ku ku ho a lo kha ja ko chu so ya di ya ni di ba di ya de cha lo shi a ri ya a ni de ya khit bi ble ko a ra lo ko wa chin sa lo ya ao sia wa chan ho ke pyo pyoအဲကျွန်တော်အဲ့လိုကျွန်တော်ဘောလုံးလေးစိတ်ဝင်စားရအောင်မာဒီဟိုများသွားပြနေဆရာကျွန်တော်ဒီရော်နယ်ဒိုနဲ့ဟိုမက်ဆီနဲ့ဟိုရော်နယ်ဒိုဆိုရင်အာလုံးကဟိုဘယ်လိုပြောရမလဲဆိုတော့ကြိုးစားတဲ့လူမျိုးလို့မြင်တာပေါ့နော်ဟိုဒီကျွန်တော်တို့မက်ဆီဆိုရင်တော့ဂျီနီယပ်စ်လို့မြင်တာပေါ့နော်မွေးရပါဘူးဘောလုံးကမတော်လာအဲ့လိုပေါ့နော်ဒါပေမဲ့အဲ့လိုမျိုးအခုနောက်ပိုင်းတော့အဲ့လိုတော့မဟုတ်ဘူးဒါပေမဲ့မက်ဆီဆိုရင်သူကဟိုကျွန်တော်သိတော့ဒါသူဒါဆိုရင်ဒါဆရာသူဘောလုံးကန်တာတော်တယ်ဆိုတာကျွန်တော်တို့ဒီဟိုဘော်ရီစမတ်ဖြစ်တယ်ပဲပြောပါတော့နော်ဒီအာကစားနယ်ပိုင်းမှာသူကျွမ်းကျင်တယ်ဒါပေမဲ့ဟိုသူဒီကဘာမှာဒီအောင်မြင်ဆုံးဒီဘောလုံးသမားဖြစ်တာကြတော့သူကဘောလုံးကံပြီဆိုရင်ပထမ5မိနစ်လောက်ကဆရာသူကဘောလုံးကိုထိဖို့ကံဖို့သူမကြိုးစားဘူးတဲ့အဲသူဒီ5မိနစ်လောက်အတွင်းမှာသူကဘောလုံးကိုမလုပ်ဘဲနဲ့ရှေ့တန်းကဘယ်လိုရှိတယ်ဒီဘက်အသင်းကအလဲတန်းကဘယ်လိုရှိတယ်နောက်တန်းကဘယ်လိုရှိတယ်သူအဲ့ဒါကိုသုံးသပ်နေတာပေါ့နော်အဲ့ဒါပြီးမှသူ5မိနစ်လောက်နေပြီဆိုရင်သူစခဲ့နော်အဲ့လိုမျိုးဆိုတော့ဒါဆိုရင်လည်းသူဒီဒါဘော်ရီစမတ်အပြင်နောက်တစ်ခုပေါ့နော်ဆရာဒီဟိုကျန်တဲ့ဒီ thinking mind မှာလည်းတခုခု smart ဖြစ်နေတော့ပို့ပြီးတော့ဟိုဘယ်လိုပြောရမလဲဆိုတော့တော်တယ်လို့ဖြစ်တယ်လို့မြင်နေပေါ့เนาะအဲဒါကျွန်တော်စိတ်ထဲမှာ intelligence ကတခုတည်း intelligence ဖြစ်တာတည်းဆိုင်အနည်းဆုံးနှစ်ခုသုံးခု intelligence ဖြစ်တာပို့ပြီးတော့ကောင်းတယ်လို့နည်းနည်းမြင်မိလို့ပြောကြည့်ရပါဆရာဟုတ်ဒါပေါ့ဒါပေါ့အားလုံး pause ဟောပါပေါ့เนาะဟိုသူမြတ်သက်ဆိုင်တဲ့ intelligence ကြီး pause ပြီးပါဝင်နေတော့ပို့ကောင်းတာပေါ့เนาะအဲ့သူတို့ရဲ့စနစ်ပေါ့ဦးတော်အဲ့ဒီကိုပြန်ရောက်သွားတာပဲပေါ့နော်နောက်ဆုံးကျတော့သူတို့ကဘောလုံးသမားတယောက်ကို train လုပ်တယ်ဆိုတာကိုနဲ့အဲ့ဒီဘောလုံးသင်းနဲ့မကန့်ခင်မှာဒါကျွန်တော်ဟိုဟိုရုပ်ရှင်တွေဗီဒီယိုတွေကြည့်ဘူးတာပေါ့နော်အဲ့ဒီတယောက်ချင်းစီရဲ့အရက်အမြင့်ကိုလေးချင်းသူကဘယ်မှာအားတာတယ်ဘယ်မှာအားနေအဲ့ဒီဗီဒီယိုနဲ့ပြပြီးတော့ဟိုကိုဘသူ့ကိုကတ်ပြီးကစားရမယ်ဘသူဆိုဘလို့ကစားရမယ်ဆိုတော့ strategy ကိုသူတို့ကအဲ့ဒါကိုအရင်စပြီးတော့ train လုပ်တာပေါ့နော် Ferguson တို့ပါဆိုလားဘသူကအပါအားနေပါဆိုအဲ့ဒါတွေကိုစဟိုတင်ပြီးတော့မှသူကဘလို့ကစားရတယ်ဆိုတော့တင်တာပေါ့နော်ခုနဟိုကျွန်တော်ပြောရတယ်ပြန်ပြောရအောင်ပြန်ပြောရအောင် individual တယောက်ချင်းစီရဲ့စွမ်းရည်ရတယ်အရေးကြီးတယ်ဒါပေမဲ့အဲ့လိုပတ်ဝန်းကျင်ရောက်သွားတဲ့အခါသူတို့ကကဘာကျော်ဘလုံးသမားတွေဖြစ်သွားတာပေါ့နော်မာယူမှလည်းအဲ့ဒါမျိုးတွေရှိရတယ်နော်အဲ့ဒါမျိုးတွေဟိုရှိမယ်ဟိုကျွန်တော်ပြောရဲပတ်ဝန်းကျင်ကဟိုလက်မခံတော့တဲ့ကြောင်းမလို့ကျွန်တော်ကပြဿနာပေါ့နော်ဟိုလူတွေကနားမလည်တာဥပမာကျွန်မာယူမှဆိုဟိုဝင်းအောင်ဆိုတာရှိတယ်ဟိုဘလုံးကိုစိတ်ဝင်စားရင်တိလားမသိအခုတော့ဘောလုံးသမားတွေနားယူရတယ်နော်။နောက်သူကဘယ်တော့မှပြေးလွှားရေးမကစားဘူး။သူကအရေးတဲမှာသူဝင်းအောင်အချောင်ကိုယ်လို့ထင်တာ။အရေးတဲမှာသူကအမြဲတမ်းနေ။နော်။ဘာလို့အမြဲတမ်းနေဆိုတော့သူကဟိုတကယ်တည်းကဘောလုံးကသူ့ရှေ့ရောက်လာအားဆိုင်ပြီးတော့သူကပြေးပြီးဂိုးသွင်းဖို့အတွက်သူက energy ကိုခြွေတာထားတာပေါ့နော်။ဟုတ်လား။သူကအမြဲတမ်းသူဘယ်တော့မှသူများလို့ရောရောပြီးပုံနောက်ပြေးပြီးကစားနေ။သူပြေးနေအားမနေရမှာနားမနေရအရေးတဲမှာသူကအမြဲတမ်းနေ။နေပြီးတော့မှသူကဘောလုံးလာပြီဆိုတော့သူကအားအပြည့်သုံးပြီးအဲ့ဒီနေရာကိုရောက်အောင်သွားတယ်။ဒါပေမဲ့အဲ့လိုသွားတဲ့ဟာကိုကျွန်တော်နိုင်ငံလူတွေကသဘောပေါက်ဒီကောင်အချောင်ကိုပြီးရိတ်ထဲမှာသွားနာနေလို့ဟုတ်နော်အဲ့တော့ဘလူးကွန်ပလက်ဆိုဟိုဘလူးညံချင်းမတိုက်မိတဲ့ခါကျတော့ဒီမှာသူ့ကိုမကြိုက်ဘူးသူကနိုင်ငံကိုစားပြီးအရေးမခံရတာဖြစ်တယ်နော်အဲ့တော့မတော့ဟိုသူ့ရဲ့သူ smart ဖြစ်တာပေါ့နော်အဲ့တော့ကျွန်တော်တို့ကဟိုအတိအမှတ်အထင်မှားတာပေါ့နော်အဲ့တော့ကျွန်တော်ကဟိုဒါရဲ့ချစ်မှုတယ်အဲ့တော့စင်ကိုမှာလာနေပြီးတော့ပေါ့နော်ဟိုဘလူးမှာဖြစ်တယ်အဲ့တော့ပြလို့မအောင်ပါဘူးအကြောကြောက်လာဒီလိုမအောင်ဆိုတော့ဘောလုံးသားဆိုဖစ်စစ်လို့ပြောရပါလေလားဘောလုံးလုံးကိုဘယ်ရှိနေကလည်းဒီနေရာရောက်မယ်ဘယ်လိုဆိုတော့တွေ့ရချက်ရှိတယ်အဲဒါဆိုဒီနေ့ကအဲ့လိုမရှိပဲဆိုရင်အဲ့လိုမဖြစ်နိုင်ဘူးတော့အဲ့လိုကြောက်ဘူးအဲ့ကြောက်ဘူးအဲ့ဒါဒီလိုဘာဒီ intelligence ကိုလည်းပညာရှိတာလည်းအတန်းသိရှိပါhello ဆရာရှင် line တပေါ်လေးကြာနေပါတယ်ဆရာဟုတ်ကြာပါဟုတ်ဆရာဟုတ်ခဏတော့ဘာမှမကြာလဲရပါဆရာဘောဘောဘာလဲဆရာမလေးတော့ပညာရှိတဲ့ရှိပေါ့တော့ပို့ပြီးတော့သူတို့ဟောပေါ့ဟိုအောင်မြင်နိုင်တယ်ပေါ့တော့အဲ့ဒါပြောတာ
တော့ intelligence ဆိုတော့ဟိုရှိရရှိရမှာလေဒီလိုပါအရင်ရှိရမယ်ရှိရတော့ကွာတော့တော့ဒီရှိတော့ဒီ IQ နဲ့ဒါကတော့ IQ နဲ့တော့ဒါဒီပေါ်ကစုပြလို့ရအောင်လို့ဒီဟိုအောင်ဒီမောင်ကြီးတွေဒါလေးတော့ဒါလေးနားတည်အဲ့ဒီတော့ဒီစတင်လာရတဲ့ဆိုရှင်ကတော့ဘာလို့ဒီဒီကိစ္စတော့မလဲဆိုတော့နားလေပေါ်ဖြစ်နေတာအားလုံးကတူးစီအောင်နော်ဒါအကျူးစီဆိုတော့ဒီကြားရတဲ့ကြောင်အဲ့တော့ဟိုတော့နိုင်ရတဲ့ thank you ဒီကနေ့မှာကြာနေတော့ကျွန်တော်ဒီတော့ဟောရလိုက်ပါမယ်ဟောအားလုံးဒီမှာလည်းခွင့်လိုက်ပါတော့အဲ့ကျန်တော့ပြေတော့မနေ့က